ချုပ်ပြန်ခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊စေခဲ့ပြီ၊ခိုင်မဲလို့လားမခိုင်မဲလို့လားဗျာ။ဟောကဏ္ဍ၅ပါးဒီမခိုင်မဲတဲ့သဘောကြောင့်ချုပ်ပြန်ကွယ်လွန်သေချာခက်သွားတော့သဘောကျနားလည်ရင်ခိုင်တယ်မဲတယ်လို့ယူထားတဲ့ဗာဒိဋ္ဌိပြုတ်ရမလဲ။သတ္တရာဒိဋ္ဌိပြုတ်တယ်သို့တော့ဟောကဏ္ဍ၅ပါးဒီမခိုင်မဲတဲ့သဘောကြောင့်ချုပ်ပြန်ကွယ်လွန်သေချာခဲ့ရညာတော့လေ။သေပြီးတော့ပြတ်ထွက်သွားတော့သူချုပ်ပြန်ကွယ်လွန်တဲ့နေရာမှာသူနဲ့အလားတူနောက်ထပ်အသက်ခန္ဓာထင်ရှားပေါ်စေဖို့အရေးဘုရားတန်ခါရာတိတော့အကြောင်းတရားအပြင်ကျေးဇူးပြုထားခဲ့သေးသလား။အဲအကြောင်းတရားမှာကျေးဇူးပြုထားခဲ့တယ်နော်။ဒါပေမဲ့ဒီခန္ဓာအသစ်ခန္ဓာ၅ပါးဒီဒီအသစ်ခန္ဓာ၅ပါးအလိုလိုပေါ်လာဟုတ်သလား။မဟုတ်ပါဘူးခင်ဗျာ။ချုပ်ပြက်ကွန်လွန်ခဲ့အဟောင်းခန္ဓာ၅ပါးအကြောင်းမကတော့အပြင်ပေါ်လာတဲ့အကျိုးတရားတွေလား။အဲအကြောင်းမကတော့အပြင်ပေါ်လာတဲ့အကျိုးတရားတွေပါနော်။ဒါပေမဲ့ဒါပေမဲ့အဟောင်းခန္ဓာ၅ပါးနဲ့ယခုဖြစ်စဲယခုဖြစ်စေပြည့်စုံမှာကာလမှာအသစ်ခန္ဓာ၅ပါးတို့ဒီကြောင်းကျွအပြင်ဆက်နေသလားကြောင်းကျွအပြင်ပြတ်နေသလားကြောင်းကျွအပြင်ဆက်နေတာသဘောကျနားလဲကြောင်းကျွပြတ်နေတယ်ယူထားတယ်ဘာတိတ်တည်းပြုတ်ရမလဲအဲတို့တော့တဲ့ယခုဖြစ်စေပြည့်စုံပံကာလမှာပြည့်စုံပံအကျိုးတော်အဖြစ်နဲ့အသစ်ခန္ဓာ၅ပါးနောက်တို့ချုပ်ပြက်ကွန်လွန်ခဲ့ပြီးတော့အဟောင်းခန္ဓာ၅ပါးတို့ဒီတဒိုးတတိတဇိုးတစီတပိုင်းတစားတမောင်တမောင်ကုလားနိုင်ပါသလားပြောင်းလာနိုင်ပါသလားရွှေ့လာနိုင်ပါသလားလိုက်လာနိုင်ပါသလားဒါပေမဲ့အသစ်ခန္ဓာနောက်တော့ဘယ်အဟောင်းခန္ဓာမှမလိုက်ပါနိုင်ဘူးဆိုတာသဘောကျနားလည်ခန္ဓာလိုက်လို့ယူရတယ်ဘာဒိဋ္ဌိပြုတ်ရမလဲသတ္တရာဒိဋ္ဌိပြုတ်တယ်အဖြစ်ဝင်သဘောကျတော့ဘာဒိဋ္ဌိပြုတ်အပြည့်ဝင်သဘောကျတော့ဘာဒိဋ္ဌိပြုတ်ဘယ်ဖြစ်ပြတယ်မှပုဂ္ဂိုလ်တတ်တော်မပါတာသဘောကျတော့ဘာဒိဋ္ဌိပြုတ်အဲ့ဒါပြစ်ဆုံးလုံလောက်တော့ဇူလာသွားတော့ပိုင်းညံကလေးပြနော်အဲ့ဒါလေးကိုနှုတ်တက်ရအောင်ဆောင်းတာရပါဒါဦးဇေနတကာမရမျက်လုံးပေါ့ဗျာဒါအဆန်းဒါကဖတ်သားမျက်လုံးနဲ့အဆန်းနဲ့တိုက်တော့ဘာစိတ်ပေါ်မလဲမင်းစိတ်ပေါ်မယ်စက္ခုံစာပရိစ္ဆာရူပစ္စာဥပ္ပစ္စတိစက္ခုဝိညာဏံဒီလိုစာကဆိုထားတယ်နော်ဒါမျက်လုံးနဲ့အစင်းတိုင်းတော့ဗာစိတ်ပေါ်မင်းစိတ်မင်းစိတ်ကလေးကိုခန္ဓာဖော်ရဲ့ရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမိုင်းတပြိုင်တည်းဘယ်နှပါအဲ့မှာခေါင်းဆောင်ပေါ်တော့ဝိညာဉ်နဲ့ခန္ဓာမြင်းတို့ကောင်းတယ်မကောင်းဝေဖန်တာကဝေဒနာခန္ဓာအစိမ့်ပဲအနီးပဲအဝါပဲအပြာပဲမှတ်တာကသင်ညာခန္ဓာမြင်းရဲ့လည်းမမြင်စစ်ဆုံနေတာကခန္ဓာမိုင်းတပြိုင်တည်းဘယ်နှပါ?ပြာပါဗျာ။အကြောင်းနှပါကရူပခန္ဓာအကျိုးအနမခန္ဓာလေးပါ။မြင်တိုင်းမြင်တိုင်းခန္ဓာဘယ်နှပါ?ပြာပါဗျာ။ငါးပါးနော်။ဒါဟိုနေ့ကသန္ဓေတော်တရားငါးပါးလက်။သန္ဓေတော်ငါးပါးထဲမှာလည်းမပါဘူးလားဗျာ။ခန္ဓာငါးပါးလည်းပါသွားပြီနော်။ဒီမှာအတွင်းအာရဏလည်းမပါဘူးလားဗျာ။အပြင်အာရဏလည်းမပါဘူးလား။အာရဏ12ပါးလည်းမပါဘူးလား။ပါသွားပြီဒီမှာဒါဆက်ရှိပါတော့မပါဘူးလားမျက်လုံးကဒွာယအဆင့်ကအာယုံဒွာယကအခန္ဓာအဆင့်ကအတိုက်တာနော်အခန္ဓာနဲ့အတိုက်တာနဲ့ဖတ်တာကဆက်သွင်းပြလိုက်တော့ဘာပွင့်တာမပေါ်လားမြင်စိတ်ပြီးဘာတော့လို့ပွင့်တာအပွင့်တာကဘယ်နှပါအတိုက်တာကဘယ်နှပါအခန္ဓာကဘယ်နှပါဒါဆက်ရှိပါတော့မပါဘူးလားဒါပေမဲ့ခန္ဓာအာရဏဒပါကုန်ပြီနော်ပဋိစ္စသမုပ္ပါဒ်လည်းမပါဘူးလားပါပြီเนาะဒီမှာပြတ်ကွက်လေးကနည်းနည်းလေးနဲ့เนาะအဲသာသနာ့တရား၅ပါးလည်းပါကုန်ပြီလေဗျာမပါဘူးလားပါသွားပြီဒါမျက်လုံးနဲ့အစင်းလိုက်တော့ဘာစိတ်ပေါ်မျက်စိတ်ပေါ်ပါခန္ဓာဖွဲ့ရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမိုင်းတပြိုင်လည်းဘယ်နှပါအကြောင်းနှစ်ပါးကရူပခန္ဓာအကျိုးအနမခန္ဓာလေးပါမြင်တိုင်းမြင်တိုင်းခန္ဓာဘယ်နှပါခန္ဓာမိုင်းဘာတရားသက္ကာယတရားပဋ္ဌာန်းနဲ့ပါဦးစီးမပြတော့ဘူးเนาะခொနည်းလည်းပြတာပြီเนาะခန္ဓာမိုင်းဘာတရားသက္ကာယတရားမြင်စိတ်ကလေးပေါ်လို့မြင်စိတ်ကလေးပေါ်မှန်းသိခန္ဓာအရှိအမှန်သိတယ်ဘာညာရတယ်လဲသမာဓိဋ္ဌိနဲ့ရတယ်ဘယ်ဒိဋ္ဌိနဲ့ဥစ္စာကွယ်မိစ္ဆာဒိဋ္ဌိနဲ့ဥစ္စာကွယ်တော့ဘယ်တကမပိတ်ဘူးလားအဲဘယ်တကပိတ်မင်းကုန်းနေဖြစ်ရเนาะအာယုန်တဝါယာဒီသောယုံနှပါအကြောင်းတိုက်ဆံမှုကဖြစ်စေတာတဲ့ငါတို့သူတွေမြင်လားမြင်စိတ်ကလေးပေါ်သလားမြင်စိတ်ပေါ်ပါဗျာအာယုန်တဝါယာဒီသောယုံနှပါအကြောင်းတိုက်ဆံမှုကဖြစ်စေတာတဲ့ယောက်ျားမိတ်မာတွေမြင်သလားမြင်စိတ်ကလေးပေါ်သလားမြင်စိတ်
အာယုံတဝါယတိကသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုကဖြစ်စေတာသည်ပုဂ္ဂိုလ်တတ္တဝါတွေပေါ်သလားမြင်စိတ်ကလေးပေါ်သလား မြင်စိတ်ကလေးပေါ်လို့မြင်စိတ်ကလေးပေါ်မှသည်ခန္ဓာအရှိအမှန်သိတဲ့ဘာညာရသလဲမှန်ပါတယ်ဗျာဘယ်ဒိဋ္ဌိနဲ့ဥစ္စာကွဲမှန်ပါတယ်ဗျာဥစ္စာကွဲပါတယ်ဗျာမိစ္ဆာဒိဋ္ဌိနဲ့ဥစ္စာကွဲတော့အပေတကမပိလားမပိပါဘူးဗျာတမာဒိဋ္ဌိညာရတော့နိဗ္ဗာန်လက်မှာမရဘူးလားမရပါဘူးဗျာဒါကအကျိုးတရားပဲကကျေးဇူးများနေပုံအကြောင်းပဲကသွားရအောင်နော်မြင်စိတ်ဆိုတော့ဝိညာဉ်နဲ့ခန
မြင်းစိတ်ဆိုတော်ဝိညာဉ်နဲ့ခန္ဓာလေးသည်တရားပြမှာကဖန်ဆင်းတာလားအာယုံတဝါယာတိဟုသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုကဖြစ်စေတာလားအာယုံတဝါယာတိဟုသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုကဖြစ်စေတာလားအာယုံတဝါယာတိဟုသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုကဖြစ်စေတာလားမြင်းစိတ်ကလေးအကြောင်းမှန်သိတော်ကိုမှာဗာစင်တယ်လဲ ကိုမှာဘာညာရတယ်လဲအကြောင်းတရားပဲဝိစီကိစ္စဆင်တော့အပေတကမပိလားအမဒိဋ္ဌိညာရတော့နှိပ်ပါလက်မမရဘူးလားအကြောင်းနဲ့အကျိုးပဋိစ္စသမုပ္ပါတိရတာဒီအကြောင်းတရားပဲလားဘာဆင်တယ်လဲအကျိုးတရားပဲဘာပြုတ်တယ်လဲဗျာအဲအကြောင်းနဲ့အကျိုးပဋိစ္စသမုပ္ပါတိရတာဒီအကြောင်းတရားပဲလဲဝိစီကိစ္စဆင်ဒီအကျိုးတရားပဲလဲ တက္ကရာဒိဋ္ဌိပြုတ်သည်ဒီလိုမရဘူးလားဗျာအဲဒီလိုအကြောင်းအကျိုးသိရတဲ့ဒီမှာငါသူတို့ကရောက်ကြမှာဘယ်နေရာပါတာရှိသေးလဲဗျာမရှိတော့ဘူးတော့နော်သို့တော်တဲ့ဒီမြေစိတ်ဒီသမာဓိဋ္ဌိဉာဏ်ကလေးကိုရိုးရိုးသမာဓိဋ္ဌိဉာဏ်လို့မဆိုပါနဲ့တဲ့အကြောင်းနှစ်ပါးကယုံအကျိုးတရားကနှံနာယုတ်တရားနှစ်ပါးပိုင်းခြားသည့်တဲ့ဉာဏ်နာမရူပပရိစ္ဆေရဉာဏ်ဘာညာရတယ်ဗျာ အဲနာမရူပပရိစ္ဆေရဉာဏ်နောက်ကပြန်ပြောမယ်နော်ဒီအကြောင်းနှစ်ပါးကယုံဒါမျက်စိနဲ့အစင်းနဲ့ရုပ်တရားပဲလေမျက်စိနဲ့အစင်းနဲ့ဗာတရားအကြောင်းနှစ်ပါးကတိုက်ဆိုင်တော့အကျိုးတရားကနာဒီအကြောင်းနှစ်ပါးကယုံအကျိုးတရားကနာနာယုတ်တရားနှစ်ပါးပိုင်းခြားသည့်တဲ့ဉာဏ်နာမရူပပရိစ္ဆေရဉာဏ်ဘာညာရတယ်ဗျာအဲနာမရူပပရိစ္ဆေရဉာဏ်ယုံနဲ့နံကို ပိုင်းခြားသည့်တဲ့ညာဒီလိုပြောတာเนาะနာမဆိုတာကနံတရားရူပဆိုတာရုပ်တရားပရိစ္ဆေရဆိုတာပိုင်းခြားတာနာမရူပပရိစ္ဆေရညာယုတ်တရားနံတရားကိုပိုင်းခြားသည့်တဲ့ညာဘာညာခေါ်တယ်လဲနာမရူပပရိစ္ဆေရညာဩနာမရူပပရိစ္ဆေရညာရတော့အကြောင်းတည်းကဘာဝိတ္တုတ္တိဖြစ်အကျိုးတရားပဲဘာဝိတ္တုတ္တိဖြစ် ဒိဋ္ဌိဝိတ္တုတ္တိဖြစ်ဒိဋ္ဌိဝိတ္တုတ္တိဖြစ်သွားတယ်เนาะဒါမှနာမရူပပရိစ္ဆေရညာရလိုက်တာနဲ့အကျိုးတရားပါဘာဝိတ္တုတ္တိဖြစ်အဲအကြောင်းနှစ်ပါးကယုံအကျိုးတရားကနံနံယုတ်တရားနှစ်ပါးပိုင်းခြားသည့်တဲ့ညာနာမရူပပရိစ္ဆေရညာနာမရူပပရိစ္ဆေရညာရတော့ဘာဝိတ္တုတ္တိဖြစ်အဒိဋ္ဌိဝိတ္တုတ္တိဖြစ်ဒိဋ္ဌိဝိတ္တုတ္တိဖြစ်တော့အပေတကမပိလား နာမရူပပရိစ္ဆေရညာရတော့နှိပ်ပါလက်မမရဘူးလားအမနာကျေးဇူးများပါဗျာနော်အဲအကြောင်းတရားပဲကသွားရအောင်နော်မြင်းစိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာတည်းတရားပြမှာကဖန်ဆင်းတာလားအာယုံတဝါယာတိဟုသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုကဖြစ်စေတာလား မြင်းစိတ်ဆိုတော်ဝိညာဉ်နဲ့ခန္ဓာတည်းတကောရှင်ကဖန်ဆင်းတာလားအာယုံတဝါယာတိဟုသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှုကဖြစ်စေတာလားမြင်းစိတ်ကလေးအကြောင်းမှန်သိတော်ကိုမှာဘာစင်တယ်လဲဝိစိတ်ကိစ္စဆင်တယ်ဝိစိတ်ကိစ္စဆင်တော်ကိုမှာဘာညာရတယ်လဲသမာဓိဋ္ဌိညာရတယ်ကျေးဇူးများသွားပြီတော့နော်သို့တော်ဒီညာကလေးကိုလည်းရိုးရိုးသမာဓိဋ္ဌိညာလို့မဆိုပါနဲ့တဲ့နော် ရိုးရိုးသမာဓိဋ္ဌိညာလို့မဆိုပါနဲ့ခန္ဓာဖြစ်ကြောင်းပိုင်းခြားသည့်တဲ့ညာပိစယပရိဂဟညာဘာညာလဲဗျာပိစယပရိဂဟညာဘာဖြစ်လို့ပိစယပရိဂဟညာလို့ပြောသလဲခန္ဓာဖြစ်ကြောင်းပိုင်းခြားသည့်တဲ့ညာပိစယပရိဂဟညာနော်ဘာဖြစ်လို့ပိစယပရိဂဟညာလို့ပြောသလဲအဲခန္ဓာဖြစ်ကြောင်းပိုင်းခြားသည့်တဲ့ညာပိစယပရိဂဟညာ ပိစယပရိဂဟညာကြတော့အကြောင်းတရားပါဘာဝိတ္တုတ္တိဖြစ်
can car we trana without the Yomai case water waga, no? Yomai a goma gangula? Can that pitch out pancha theatre in Yang Yara by in Yang Yara? Pisa Brigahanya, can that pitch out pancha theatre in Yang, Pisa Brigahanya, Pisa Brigahanya Yara by without the pit. Can car we trana without the pit. Tapi musically polo, musically pomati radi, Yang api. Nanya, the Romeo Labia. The musically polo, musically pomati, the Nyan Appian, Nanya, without the Appian Nemo, the Enga legend, a piece on a Pogorego, Sula, Thora, Banu, Cordi, the Enga legend, a piece on a Pogoro, Bacor, the Labia, a commando piece on the Bilago, piece on the Bibia, the Piaguela, Nene, Amra, Jumeola. No, Jumeabu Labia, Adima, Kanda, Pichon, Pancha, the Nyan. Pisa Parikahanya, no, them Achutiaga, na Achontiaga, you Achutiaga, na, na Yutiana pa, Pancha theatre, nya, na marupa, Parisera, nya, na marua, Parisera, ba, without the pit. Daddy without the pit, daddy without the pit of Achutiaba, Peragama Pela, the man na marua, Parisera, nya, yaro, neighbor Lama Mayala, eh, Jama. Musically polo, musically pomati radi, Nyan Appian Nanya, without the Appian Nemu, the Enga legend, a piece on a Pogorego, Sula Thora, Banlo, Cordi, the Ditty Pildora, Borava, no? Pane Pildorumbia, Thimune Pildora, Pomune Pildora, a Thimune Pilde Pogorego, Sula Thora, Banlo, Cordi, Amra Jesu, Melavia, Jesu Melavia, no? That musically polo, musically pomati radi, Nyan Appian Nanya, Banyana Banyanabia. Nama Rupa Prasera Nya Pisya Prikaha Nya Banyanya Wabila Pampolo Tida Lumbia Musically Polo, Musically Pomatilla No Musically Polo, Musically Pomatilla Di Nya Apian Nanya Banyana Banya Nama Rupa Prasera Nya Pisya Prikaha Nya Nya Apian Nanya Without the Apian Namu Bewutu in a Bewutu Di Dirty without the Pizzeria. Dirty without dinner, can car wooden without the Manaju Miawagi, no? Musically, polo musically, pomati radi, nya appian, nanya, without the appian, nemo, the Enga legend, a piece on a Pogorego, Sula, Thora, Banlo, Cordi, Jesu Miawagi, no? Shame or shame, Labia. Double, let us have your ear so moderately. Nama Rupa, thank Karahu. Nama Rupa Tankarahu Patesa Dat the Mopago Atatene Pime Mima Kanka Yoma Sachopani Shipa Wizzi Diti Piavia Kense Guadi Kanka Witana Withodi Sarapia Erosomar no Nama Rupa so Nandia Yodia Biorano Nama Rupa Tankarahu Yodia Nandia Biora Nama Rupa Tankarahu The Yodia Nandia, the Batia Rubia, Tankara dea, Nama Ruba, Tankarao, Patesa da the Mopago, the Tankara dea, the Patesa the Mopada, the Piolo Mela, Nama Ruba, Tankarao, Patesa da the Mopago, at that ten by my mima, can Kayo Massa Chopani, ship out with the Diti Piavia, Kinsen Quadi, can Kawitrana without the Soluragado Roma. Yogtian Nandia, Pancha Dide, no Thankara Diagole Dide, the Yogtian Nandia, Bandiaru. Pablo Thankara Diaru Pioranda. To me, Pupino, Dinandia, Brua Pupin there. Ion do I a Pupin Hara Edema? Ion do I a John of a Taisano Basai Paul? Oh, Ta Brua Pupin Hara. Ion do I a Pupin Hara, Bandiaru. Tankara dea the Bama Lansomle. Nama Rupa, Tankarahu, Tankara dea, not the Mapu and Tara Gubia. Patesa da the Mopago, Patesa the Mopomas, a Changa, Patesa Achua, the Mopa, the Romalaula. Nama Rupa, Tankara, Patesa da the Mopago. No bro, Tijo Diagaro, Batiale, Tankara deave, Payo Tankara dea, Piodele. Dijau dia ya baru pilih ni lah, biar. Kan, se, utu, ahara,
chong dia le ba pyu pin le yauk ta ya tu le ba ta ya ro tu ma pyu ma phyat de ta ya so yin ba ma lan song ma le anaisa ma lan song ma ba a ra na ma rupa tankhara ho pataisa da tamau pa ko ata the ne pai mai min ma kan kha yong ma 16 pa ni 10 pa wi si daiti phya phya kain san kwa di kan kha vitarana wi thau di ai do kan kha yong ma 16 pa so da ga အတိတ်ကအတိတ်မှာယုံမာတာ၅ပါးနော်အနာကမှာယုံမာတာ၅ပါးပြစ္ဆုတ်ပံမှာယုံမာတာ၆ပါးအတိတ်ကဘယ်လိုယုံမာတယ်ဆိုတော့အတိတ်တော့ငါဖြစ်ခဲ့ပြီးပြီလားအတိတ်တော့ငါမဖြစ်ရသေးဘူးလားအတိတ်တော့ငါဘယ်ပုံသဏ္ဍာန်ဖြစ်နေတယ်အတိတ်တော့ဘာအမျိုးနွယ်ဖြစ်နေတယ်အတိတ်တော့ဘယ်ဇာမျိုးဖြစ်နေတယ်ဘယ်နှစ်ချက်တို့ဗျာငါကျေအနာကမလဲအဲ့လိုလိုပဲနော်အနာကတော့ငါဖြစ်ရအောင်မလားအနာက
제 에피소드반 영마의 나바가로 아이 다음에 보노 디피소드반 나 피비비라 나 피야 엄마라 나 배봉나 피들에 바묘네 피들에 나 배보아가 라들에 배고 뺀도와야 엄마래 배는 채네도와 뻥라이로 깨카 영마 세척바니 깨카 영마 세척바마 뼈우라비야 아때가래 카나 나바베비야 나가로와래 အနာကမှာလည်းခန္ဓာ၅ပါးရောက်မှာပဲငါသူတစ်ပါးပါလာဘာယုံမှန်းရှိသေးတယ်ဗျာယုံမှန်းရှိပါဦးမလားမရှိတော့ဘူးနောက်၈ပါးဝီစီဆိုတာကဖယားနိုင်ယုံမှန်းခြင်းတရားနိုင်ယုံမှန်းခြင်းသံဃာနိုင်ယုံမှန်းခြင်းသိက္ခာနိုင်ယုံမှန်းခြင်းအဲပရိစ္ဆာသမအရှိဆုံးကိုယုံမှန်းအနောက်ဆုံးကိုယုံမှန်းခြင်းအရှိဆုံးအနောက်ဆုံးတစ်ခုဆုံးကိုယုံမှန်းခြင်းပရိစ္ဆာသမုပ္ပါဖြစ်ကြောင်းပြကြောင်းကိုယုံမှန
mien ma au khmer lo kaung pa mai tabor paung lwa bi le ma paung la di sai ya twin ma kaung wan tabor paung lwa bi patisa samong paung le no a ku u sa pya nan yauk ya le pyan pya bi le ha la nama rupa tankhara e patisa da samong pa ko ata thin ne pa mai mien ma kan kha yong ma sat chaung pa ni shi pa wi si daiti phya phya kain san kwa di kan kha wit tarana wi thau di kai nya a pin ban nya ya bi le pya Without that, when they move, Yan Appian, Nanya, without that, Appian, they move, they engage Liban and Pisson and Poku Rigo, Sula thought of Banlu, call the Mammy Laga. Eh, Dama, I chow Napaga, you a Jodiaga, Nan Yoga, Napa Pancha Tida, Nan, Nama Rupa, Praise Ranya, Yabino, Eh, Dimaga, Kanda Pichong Pancha Tida, Nan, Pisa Prigaha, Nan. Pisa Brigania in a Bawito Lipi. Tama Namadu, a prisoner in a Bawito Lipi. A young Appianania, without the Appianemu, the Anga Legion and Pison and Pogorego, Sula Thora Ban, Sula Thora Mampino, Artodo, Palova Romaga, Artodo, Babilo, Yogian and your gong, Panchati Gabile, Panchati Gabile. ပိုင်းခြားသိတော့ဆိုတရားအထုတ်တော့ဘဝိပဿနာအထုတ်လို့ရပြီဗျာနော်ဘာအထုတ်လို့ရပြီလဲဝိပဿနာအထုတ်လို့ရပြီဗျာနော်အဲ့ဒီတော့မသိသေးဘူးလေအဲ့အချိန်ကညာနှစ်ပါးမှမသိဘူးဆိုရင်အရှိညာနဲ့မတက်နိုင်ဘူးဗျာတက်နိုင်ပါမလားမတက်နိုင်ဘူးဝိပဿနာအထုတ်လို့ဆိုတာဘာကိုကြည့်ပြီးအထုတ်ရမလဲအဲခန္ဓာ၅ပါးကိုအထုတ်မှာပဲခန္ဓာ၅ပါးဆိုတာဘယ်လက္ခဏာရှိအဲခန္ဓာ၅ပါးဘယ်လက္ခဏာ
ဝိသေသနာပတ္တိဝိပါဒနာဒီလိုဆိုတာနော်အထူးရှိရတော့ဝိပါဒနာအထူးရှိရတော့ဘာခေါ်တယ်လဲဗျာဝိပါဒနာအေးသမထနဲ့ဝိပါဒနာဘယ်လိုခြားနားတယ်ဆိုသမထဆိုတာကအာယုန်တစ်ခုတည်းကိုပြောင်းမွှေ့ပဲနဲ့ရှုမှရတာသမထနော်အာယုန်တစ်ခုတည်းကိုမရှိမပြောင်းမနဲ့ရှုမှရတာကသမထနော်အေးဝိပါဒနာကြတော့ခန္ဓာပေါ်ကိုလက်ပပွေရှုရတာကဝိပါဒနာအေးဝိပါဒနာနဲ့သမထအဲ့လိုကွာတယ်နော်သမထကြတော့အာယုန်တစ်ခုတည်းကိုစူးစိုက်မွှေ့မပြောင်းမနဲ့ရှုရတဲ့အတွက်သမထသည်ဉာဏ်သေးတဲ့သမထပါတယ်လေဗျာအဲဝိပဿနာခန္ဓာထင်ရှားပေါ်ကလက်ပါရှုရတဲ့အတွက်ဝိပဿနာသည်ဉာဏ်ရှင်အဲ့ဒါကို꿰ကြတာနော်အဲဥစ္စနတကမှာဒါသမထမှာလမ်းဆုံးနေမယ်ဆိုရင်လမ်းဆုံးတော်ပါမလားအဲဝိပဿနာဆိုတာကဒီမှာခန္ဓာကိုထင်ရှားပေါ်ကလက်ပါရှုရတဲ့ဆိုညာတော့လဲခန္ဓာကိုရှုရမှာမဟုတ်ဘူးဗျာနော်
Kanda atuwe na pide, le kanda tongba gu jiyara, bau jiyara lo bia. Le kanda tongba su nyalo le pipi ta lo mawe, dilo mawu la bia. Le kanda tongba su nyalo le pipi ta lo mawe, anisa su le, pipi we, doka su le, pipi we, anata su le, pipi we, bajo lo pipi pio da le su lo. Pipi pina la di, me me de ta bo shi lo anisa, pichin sen ye, pichin sen, ame bia anisa da lo doka. มาผิดบาเซเลยตาหลุไม่อ่ะมาเป่บาเซเลยต้อมหมดหลุไม่อ่ะอสูไม่ได้ตบอกอนัตตาเบผิดเป็ดมาปกปู่ตัดมาปาดตบอกจ้ะรอนัตตาดูเว้ยเนาะนับว่าดิผิดเป็ดตะลงไซหมดบะเนี่ยมีซอดาเลยเปียตองมิวอนิจจาทุกข์อนัตตาไอ้ละขณะ 3 บ่าวเปลี่ยนเฉ็ดละดอเลยอุซิโนเสียรอฮอดาบอนาลิเซอะจ้องหมดหมดตัวออกละเปีย จงควรตั้วดาเวเนาะดาเวเค้าไม่รู้จะจะคันนากูยี้ดิอกองเตียะเลยสุป้องขุนอองเนตะล่ะผิดเป็ดเลยสุป้องขุนอองเนตะล่ะเนาะขันธะโกรองจีเด้เสียรอก็เปล่าเนาะขันธะโกรองจีก็บาเรโซลองท้าตะเลผิดเป็ดเลยโซลองท้าเลขันธะโกรองจีมาผิดเป็ดเลยโซลองท้าเลซอเนเนถั่วละบาถั่วปะมะเลผิดเป็ดเวแม้ๆถั่วเลบาบาถั่วปะมะเลถั่วชิตะล่ะถั่วบาเรถั่วปะมะเลเอ้เค้าไม่รู้จะจะคันนากูยี้ ขันธ์5กูรองจีขันธ์5กูรองจีมาบาเรโซลองท้าตะเลผิดเป็ดเวโซลองท้าเดตั้วตั้วไซม์บုတ်ก็อมีมุเป็ดมาบ่เปียเนาะถုံเนเจนเนออกเนตอกเนไก่แม้แค้แม้มาลาอูล่ะไซม์บုတ်เดียไซม์บုတ်ဆိုတာနာမည်တထားတာလေเนาะရတာကไซม์บုတ်ပြတ်မှာကအပြက်ပဲเนาะရတာကไซม์บုတ်ပြတ်မှာကအပြက်ညောင်းတာကไซม์บုတ်ပြတ်မှာကအပြက် ခင်ဗျားတို့ကျုပ်တို့ဆိုင်းဖို့ပဋ္ဌာနာမထားဘူးเนาะသူပြတဲ့အပြည့်ကိုဘာလုပ်ရမလဲမြင်အောင်ကြည့်ရမယ်ဆိုင်းဖို့ပဋ္ဌာနာထားလို့ရပါမလားအေးသူပြတဲ့အပြည့်ကိုမြင်အောင်ကြည့်ရမယ်အဲ့ဒါသူပြတဲ့အပြည့်ကိုမြင်အောင်ဘာနဲ့ကြည့်ရမလဲဆိုတော့ညာနဲ့เนาะညာနဲ့ဘာကြည့်ရမလဲထိုးတွင်ကြည့်ရမယ်အေးသူပြတဲ့အပြည့်ကိုမမြင်နိုင်ဘူးဆိုသမာသင်္ကပ္ပမဲ့ကလေးမြန်မြန်ထိုး
အဲအဲ့ဒါဆရာတော်ဘုရားကြီးဟောတာတော့သစ္စာနဲ့16ချက်လောက်မှာနေရနေရနာထောမကသစ္စာထဲမှာပါတယ်လေညာညာဆိုတာကတွေးမှသိတယ်တွေးသိကလေးပဲတဲ့နော်ညာဆိုတာကတွေးမှသိတယ်တွေးသိကလေးပဲအဲ့ဒါတွေးသိဆိုတော့တွေးတာကသမာသင်္ကပ္ပမက်ခင်ဒီလိုမဲ့အောင်လားဗျာသိတာကသမာဒိဋ္ဌိမက်ခင်တွေးသိဆိုတဲ့စကားတစ်လုံးထဲမှာမက်ခင်ဘယ်နှပါပါသွားပြီလဲနှစ်ပါပါသွားပြီတွေးတာကဘာမက်ခင်သိတာကဘာမဲ့ခင်အဲခင်ဗျားတို့အတွေးကောင်းအမင်းကောင်းတွေဖြစ်ပြမမြင်ရင်တော့ရပါမလားဖြစ်ပြကိုမမြင်ရင်တော့မရပါဘူးဒါမှရှုရမှာကခန္ဓာတွေ့ရမှာကလက္ခဏာတွေ့ရမှာကဖြစ်ပြဒီလိုလည်းရတယ်နော်တွေ့ရမှာလည်းလက္ခဏာပြောလို့ရတယ်နော်ဒါမှခန္ဓာအရှိကဖြစ်ပြရှုတဲ့ဉာဏ်ကမဲ့ဟောခန္ဓာအရှိနဲ့ဉာဏ်အသိနဲ့ကြိုက်ပါစေဒီလိုမဟုတ်လားဗျာအဲခန္ဓာရှိနဲ့ဉာဏ်အသိနဲ့မကြိုက်သေးဆိုရင်တွေးပြရမှာပဲမေးပြရမှာပဲအတွေးကောင်းလို့အမင်းကောင်းမယ်ဆိုရင်ဖြစ်ပြကိုအမင်းရှင်းမဲ့နေမလားရှင်းနေမှာလားအဲရှင်းနေမှာဗျာနော်ဒါပဲညာဆိုတာတွေးမှသိတဲ့တွေးသိကလေးပဲဓမ္မတမသင်္ကပ္ပမက်ကင်ဆိုတာကသူကရှေ့ပြည့်မက်ကင်ဗာမက်ကင်တော့ဗျာရှေ့ပြည့်မက်ကင်သူကသမသင်္ကပ္ပပေါ်ပြတဲ့မြင်ခွင့်ကိုတဲ့မြင်နိုင်တာကသမာဓိတိမက်ကင်နော်သူကဒါသမသင်္ကပ္ပမက်ကသူကရှေ့ပြည့်မက်ကင်နော်သူကရှေ့ပြည့်ပုပ္ပဘာကမဲဒီလိုမခေါ်လားသူကရှေ့ပြည့်မက်ခင်သူဖော်ပြတဲ့မြင်ခွင့်ကိုမြင်နိုင်တာကသမာဓိဋ္ဌိမက်ခင်ဒီလိုမဲ့အောင်လားဗျာ။ဒါဆရာတော်ဘုရားကြီးကဘယ်လိုဥပမာပေးလဲဆိုတော့မျက်လုံးနဲ့မျက်မှန်နဲ့တူတယ်တဲ့။သမာသင်္ကပ္ပမက်ခင်ကမျက်မှန်နဲ့တူသည်။သမာဓိဋ္ဌိမက်ခင်ကမျက်လုံးနဲ့တူသည်။ဥပမာလူပြောက်ကမျက်စိမုံမယ်ဆိုရင်ပါဝါမျက်မတတ်ပေးရဘူးလား။မျက်စိမျက်မျက်မုံရင်ပါဝါမျက်မျက်တတ်ပေးရမယ်။အဲ့တော့အမြင်မရှိနဲ့ဆိုရင်သမသင်္ကပ္ပမက်ကင်မြန်မြန်ပွားပေးနော်မြန်မြန်သမသင်္ကပ္ပမက်ကင်မြန်မြန်ပွားပေးရမယ်အဲ့တော့ဆရာဘုရားကြီးကဘယ်လိုဥပမာပေးလဲဆိုတော့လူတယောက်ကမျက်လုံးမုံနေမယ်ဆိုရင်တဲ့မျက်မှန်ဆန်သွားပြီးတော့သူနဲ့လိုက်ဖက်တဲ့ပါဝါကိုတက်ပေးလိုက်မယ်ဆိုရင်စာလွှဲတွေဘယ်လိုပဲသေးပင်သင်ညာသူအမြင်ရှင်းမလားမရှင်းမလားအမြင်ရှင်းတာကသမာဓိဋ္ဌိမက်ကင်ဒီလိုမရဘူးလားဗျာ
အဲအဲ့တော့အတွေးကောင်းအမင်းကောင်းမဆိုကဖြစ်ပြတော့မြင်မှာပါနော်မြင်မလားမမြင်မလားအဲခင်ဗျားတို့ကျတော့အတွေးညံ့နေသေးလို့ဒီလိုပြောလို့မရအောင်လားဗျာခန္ဓာပြနေတာပဲလေခင်ဗျားတို့ကျတော့အတွေးညံ့နေသေးလို့ဒီလိုပြောလို့မရအောင်လားဗျာဥမာခန္ဓာပေါ်မှာတဏှာရရတယ်ထားပါတော့အဲရရတယ်မှာညံ့စိုက်ထားလိုက်ပေါ့ဘယ်မှာကဘယ်နှပါးနဲ့စိုက်ရမလဲအဲရရတဲ့ပေါ်မှာညံ့စိုက်ထားလိုက် မင်းဘယ်ပုံစံရနေလဲဘလို့ရနေလဲမင်းမပြောင်းမင်းသလားပြောင်းနေသလားမပြတ်ပင်သလားပြင့်နေသလားတွေးပြီးမေးပြီးတဲ့သမာသင်္ကပ္ပမဂ္ဂင်နဲ့နော်အဲ့တရားတွေးပြီးမေးတော့ညောင်းတဲ့သဘောကလည်းတမျိုးပဲပြန်မလားအမျိုးမပြန်မလားအမျိုးမျိုးပြန်မှာပါဆိုတော့နည်းနည်းရလာလိုက်ဟောမြန်မြန်ရလာလိုက်ကုတ်ချင်ဖက်ချင်အောင်ရလာလိုက်ဟောရော့သွားလိုက်တိုးလာလိုက်တမျိုးနဲ့ပြန်မလားအမျိုးမျိုးပြန်မလားအော်အဲ့ဒါမှသမ
အမြင်မရှိငံတော့ဘာလုပ်ရမလဲတွေးပြီးမေးပြီးအမြင်ရှိရင်တော့ဘွားတော့တွေးတာကနည်းပါစေဘွားတာကများပါစေအဲတွေးတာဘာလုပ်ရမလဲအေးများတာဘာများရမလဲအေးတဏှာလုံးထိုင်တွေးနေတော့အလုပ်ဖြစ်ပါမလားမဖြစ်ဘူးဗျာနော်အေးတွေးတာကနည်းပါစေတွေးလို့ရှင်းသွားမယ်ဆိုရင်ဘွားတော့တဲ့နော်အေးတွေးရှင်းတော့ဘွားတော့အဓိကဘွားဖို့အဓိကပဲလေဟုတ်လားအတွေ့ကောင်းအမင်းကောင်းအမြင်ရှင်းနေမှာပဲเนาะအဲအဲ့တော့ဥစ္စာဓမ္မတွေအမြင်မရှင်းခင်တွေးပြီးမေးပြီးအမြင်ရှင်းရင်ပွားပြီးတော့အဲ့လိုပွားပြီးဆိုရင်ဥစ္စာဓမ္မတွေဒီလိုပွားလို့ရပြီဆိုရင်ဒါပုပ္ပါဘာကမဲရပြီဗျာเนาะဘာမဲရပြီလဲပုပ္ပါဘာကမဲရှေ့ပြမဲ့ခင်ရပြီเนาะပင်စကေကမဲအင်္ဂါ၅ပါးနဲ့ပြစ်စုံမဲ့ခင်ရပြီအဲ့ဒီမဲ့ခင်၅ပါးရပြီဆိုရင်လေဆရာတော်ဘုရားကြီးကဟောရတာရှိတယ်သူတိမပရပိုက်တရားကိုကမ်းမှာเนาะပုပ်ပေခေါ်သူတိမဓမ္မတီတီညာဏပင်စာနိုင်ပါနေညာဏဒီဘုရားဟောတာမရှိဘူးလားအဲသူတိမတဲ့မေပထမဦးဆုံးဓမ္မတီတီဆိုတာဝိပဿနာဉာဏ်ကိုပြောတာနော်ပထမဦးဆုံးဝိပဿနာဉာဏ်ကိုရှင်းအောင်အထောက်ပါกว่าနောက်ပိုင်းမှာအနိုင်ပိုင်းမြင်တဲ့မက်ကင်လာလိုက်မယ်ဘုရားကဒီလိုမိုက်တာနော်အဲသူတိမပရပတ်ရောခင်ဗျားတို့ကြားမှုတယ်လေသူတိမပရပတ်တရားခိုးလာလားမဟုတ်လားအဲတရားခိုးလာတော့သူကတရားခိုးလာတဲ့အခါကျတော့သူကယဟန္တာတွေကယဟန္တာယဟန်ဖြစ်တော့သူကလိုက်မေးတာကိုယဟန္တာဖြစ်တော့သူကလိုက်အရှင်ပြတို့မိုးပြန်နိုင်သလားမြေရှုနိုင်သလားရေထဲမှာရှောက်ပြန်နိုင်သလားရေထဲမှာလောင်းပြနိုင်သလားသူကသမထတွေမေးတာကိုသမထတွေမေးတော့ဟိုပုဂ္ဂိုလ်၄ပါးကသူကပညာနဲ့ယဟန္တာဖြစ်လာတာလေဇံမပါဘူးဇံပညာမပါပညာနဲ့ယဟန္တာဖြစ်လာတော့အဲ့ပုဂ္ဂိုလ်တွေကပြောတော့ငါတို့ကပညာနဲ့ပညာဝိမုတ်တာခေါ်သူဒီမှာပညာနဲ့လွတ်မြောက်လာတာကွာငါတို့သမထဇံမပါဘူးဒီလိုမပြောဘူးလားအဲအဲ့ဒါသူမကျင်နာတာနဲ့ဖယားစီတွေသွားမေးတာလေဖယားစီသွားမေးတော့ဖယားကမဟောလိုက်ဘူးလားပုပ်ပေခေါ်သူဒီမှာဓမ္မတိတိညာနာသူဒီမှာမေပထမဦးဆုံးဘုပ္ပတနာညာကိုရှင်းအောင်အာထုတ်ပါအောင်ကွာဘုပ္ပတနာညာရင့်လာပြီဆိုရင်ဟာနိုင်ပိုင်မြင်တဲ့မဲ့ညာရောက်လာလိမ့်မယ်ဒီလိုမပြောဘူးလားဗျာအဲအဲ့ဒီတော့ဦးဇင်းတော်ကမှလေဒီရှစ်ပါးမက္ကင်လိုချင်နေဆိုရင်ဗာမက္ကင်အရင်ပေါင်းအရင်ရှင်းအောင်အထောက်အမလဲအေးငါးပါးမက္ကင်ရှင်းအောင်အထောက်အမနော်ရှစ်ပါးမက္ကင်အလိုလိုရချင်လို့ရပါမလားရှစ်ပါးမက္ကင်ရချင်ဘာကိုရှင်းအောင်အထောက်အမလဲအေးဒါကမက္ကသစ္စာဘာဝေတ္တပမက္ကသစ္စာဘာဝေတ္တပဆိုတာရှစ်ပါးမက္ကင်ဆိုတာမဟုတ်ဘူးဗျာနော်ဒီငါးပါးမက္ကင်ကိုဆိုလို့ဒီနော်မက္ကသစ္စာဘာဝေတ္တပဆိုတာဘာညာကိုပြောတာလို့ငါးပါးမက္ကဉ္ဉံကိုပြောတာငါးပါးမက္ကဉ္ဉံရလို့ခမတော်မှာဖြစ်ပြရှုနေခါမှာတော့ငါးပါးမက္ကဉ္ဉံပဲရှိသေးတယ်လေဖြစ်ပြအနိစ္စကိုခမတော်ကအာယုံပြုလို့ဖြစ်ပြကိုမမြင်တော့ဘူးဆိုရင်၈ပါးပြည့်သွားပြီဆိုရင်ဒါမှပြန်မက္ကဉ္ဉံ၃ပါးကသူအလိုလိုပူပေါင်းလာတာပဲဒီလိုမဟုတ်လားဗျာမက္ကဘိညာတကိမတာမဲ့သောအပိညာသောတစ်ချိန်ပဲကြတယ်တဲ့နော်နှစ်ချိန်လောက်ကြရလားဗျာအတချိန်နဲ့ကြားတယ်အဲ့တော့ဆရာတော်ပြန်ရဘယ်လိုပြောလဲညံနှုတ်တဲ့ပုဂ္ဂိုလ်ကဖို့သောနှစ်ချိန်လာလိမ့်မယ်ညံထက်တဲ့ပုဂ္ဂိုလ်က3ချိန်လာလိမ့်မယ်ဒါလိုမဟုတ်လားဗျာအဲနောက်မက္ကသစ္စာဘာဝေတ္တပဆိုတာကဒီဝိပဿနာဉာဏ်ကိုဆိုတယ်နော်ဟိုခင်ဗျားတို့ကဒီမှာဖြစ်ဖြစ်အနိစ္စဖြစ်ဖြစ်အနိစ္စအာရုံပြည့်တဲ့အခါကျတော့ဒီမက္ကနဲ့အာရုံပြည့်အောင်ပြည့်အောင်မလားပြည့်အောင်မှာပေါ့ဒီမက္ကနဲ့အာရုံပြည့်လို့ဒီမက္ကရစ်တန်လာပြီဆိုရင်ကြည့်တဲ့အစဉ်ရစ်တန်လာမယ်ပွားတဲ့အစဉ်ရစ်တန်လာမယ်ဆိုရင်ကြည့်တဲ့အစဉ်နဲ့ရောက်လာမရောက်မလားအဲအဲ့ဒီအချိန်ကျခင်ဗျားတို့သက်သာသွားပြီဗျာနော်ကြည့်တဲ့အစင်ရောက်လာမသက်သာဘူးလားအေးပွားတဲ့အစင်ကတော့ပင်ပန်းတာဗောမပင်ပန်းဘူးလားအေးပွားတဲ့အစင်ကတော့ပင်ပန်းတာဗောဟာလားအဲထုံတာတော့ကျင်တာတော့အောက်တာတော့တောက်တာတော့ကောက်တာတော့ခဲတာတော့ကြုံရမှာမကြုံရမလားအေးအဖြစ်ပြနေတာကိုအာရုံပြုနေတာကိုဗျာနော်အ
အဲ့ဒီတော့အဲ့ဒါရှင်းသွားလို့ဒီမှာရှစ်ပါးမက်ငယ်ပြည့်တော်တဲ့ခါကျရင်အသာလေးကြည့်နေရုံပဲတဲ့နော်ပွားစရာလူတွေလားအကျညာကြည့်နေရုံပဲတဲ့ဗျာနော်အမနာမသက်သားဘူးလားအခုတော့ခင်ဗျားတို့ကတော့ဒီမှာကျူးစာအောင်ပါပဲလေဒါမှမဟုတ်ချောဝိပဿနာအာမထုတ်ရဲတာအားတာပဲနော်အခုဒီမှာညာရှင်းသွားပြီဆိုရင်ဒီမှာသောတာပန်ကြီးမယ်ညာရသွားပြီအသာလေးကြည့်နေရုံပဲတဲ့ဗျာနော်အဲအဲ့ဒီတော့ဦးဇင်း
တန်တော့မအောင်မင်းနဲ့ရအမနာအဖို့တန်တယ်နော်ဒါဓမ္မပဒမှာဖះကဟောလိုက်တာလေယောဇဝတတန်စီဝေအပတန်ဥရပယံဧကဟံစီဝိတံသေယောပတ္တောဥရပယံဖြစ်ပြနဖျားမမြင်ပါပါတရားအသက်ရှိစေတက်လဲဖြစ်ပြနတန်းရုပ်နေနာကိုအမှန်မြင်လက်ဉာဏ်စင်တက်၍တရက်တားမြအသက်ရှိရသောတခဏတားမြအသက်ရှိရသောတခဏတားမြအသက်ရှိရသောတဲ့တခဏမအသက်ရှိရပါစေနော်ဒီမက်ကရတဲ့ပုံကိုဒီအမှန်တန်မြတ်တယ်လို့ဘုရားမဟောဘူးလားဘုရားဟောတယ်ဒီမြင်သူဒီဉာဏ်သူဉာဏ်မြတ်ကြီးကိုတဲ့မမြင်ဘဲနဲ့အသက်တွေတရားတစ်ထောင်ရှည်လို့စီးစင်ဥစ္စာတွေဘလို့ပဲကြီးပွားကြီးပွားနေပါစေမမြတ်ဘူးတဲ့ဘုရားကနော်အန္တာပဲဘာလပဲအုံမတကာပဲဒီဉာဏ်မမြတ်တဲ့ပုံကိုနော်အသက်တွေတရားတစ်ထောင်ရှည်နေပါစေအောင်တဲ့မမြတ်ဘူးဒီပုံကိုတဲ့အန္တာပဲဘာလပဲအုံမတကာပဲအန္တာဆိုတာဘာလို့အကံဘာလဆိုတာအုံမတကာဆိုတာအဲ့ဒါဖះဟောတာနော်ဒီညာထုညာရမမရဘူးဆိုရင်စီးစဥ္စာတွေဘလိုပဲချမ်းသာချမ်းသာနော်အသက်တန်းတွေဘလိုပဲရှည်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 မမြတ်ဘူးတဲ့အကံပဲတဲ့အကံဆိုတော့ကောင်းပါမလားနေခြင်းတော့လဲနေခြင်းဆိုနေတော့လဲနေခြင်းဆိုသေတော့လဲရောက်တော့လဲရောက်ခြင်းဆိုနော်မသိရင်ဆဲတယ်လို့ဖြစ်လာနော်အမတရားကဒီတိုင်းသွားတာမဟုတ်လားအဲ့နေချင်းကောင်းမှမနေပဲဟုတ်နေချင်းကောင်းနေတင်လက်သေးချင်းကောင်းပေါ့ရောက်တော့ရောက်ချင်းကောင်းပေါ့အခုကနေတော့လဲနေချင်းဆိုတင်တော့လဲရောက်တော့လဲရောက်ချင်းဆိုအဲ့လိုကောင်းပါ့မလားဗျာအဲခင်ဗျားတို့ကျုပ်အနတ်မတရားတန်တဲ့ဘဝများစွာကျင်းနေစဉ်အခါတော့ကလူဖြစ်လူဘဝရတဲ့အခါတော့လဲနေတော့လဲနေချင်းဆိုတရားမအာမထုတ်ဆိုရင်လေနေတော့လဲနေချင်းဆိုတင်တော့လဲရောက်တော့လဲရောက်ချင်းဆိုအပယ်လေးပါနောက်တခါလူဖြစ်လူဘဝရပြန်တော့နေတော့လဲနေချင်းဆိုရောက်တော့လဲတည်တော့လဲအဲအဲ့ဒါကြောင့်မို့ဘုရားကပြောတာဗောဒီညာမမရဘူးဆိုရင်အန္တာပဲဘာလပဲအုံမတကာပဲเนาะခံမလို့ကျုပ်တို့တွေကသူတော်ကောင်းဖြစ်ရတာနဲ့တထစ်တရွယ်ဖြစ်ရတာဘယ်ကပုံမြတ်တယ်လဲအဲဒါကြောင့်ခင်ဗျားတို့ကသူတော်ကောင်းဖြစ်ရတာတဲ့တထစ်ရွယ်ဖြစ်ရတာဘယ်ကဝိရိယပုံများအော်အမလမက်နာပြောင်းတဲ့ခါကြီးဆရာတော်ပြောတယ်လေအဲ့တော့တထစ်တရွယ်ဖြစ်ရတာတဲ့သူတော်ကောင်းဖြစ်ရတာဘယ်ကပုံမြတ်တယ်လဲအဲသူတော်ကောင်းဖြစ်ရတာပုံမြတ်တိတော့တိတယ်ဗျာနော်မလောက်နိုင်တာမခက်ဘူးလားမလောက်နိုင်တဲ့ခက်တယ်တိတော့တိတယ်ဗျာနော်ဒါဒီဖြစ်ပြလေးတစ်လုံးမြင်သွားပြီဆိုအမနာမြတ်ပြီတဲ့ဘုရားကပြောတာနော်ရွှေဘုရားရွှေဘုရားရွှေတုံဘုရားဟာတထောင်တထောင်လူဝတာတဲ့ဒီညာရတဲ့ပုဂ္ဂိုလ်ကပုံမြတ်တယ်ဘုရားကဟောတာနော်အဲအနာတမိတတိဆောက်နေတဲ့ဇေတုံကျောင်းတော်တွေထထောင်တောင်းလူရတာတဲ့ဒီညာရတဲ့ပုဂ္ဂိုလ်ကပုံမြတ်တယ်ဘာဖြစ်လို့ပုံမြတ်တယ်ပြောတယ်ဒီညာကဟာလာအိုနာတိလမ်းကြောင်းပေါ်ကနေမူအိုမနာတိလမ်းကြောင်းပေါ်သို့ညာချလန်းတလန်းရောက်သွားပြီဒီညာရတဲ့ပုဂ္ဂိုလ်ကနော်အိုနာတိလမ်းကြောင်းပေါ်ကနေမူအိုမနာမတိလမ်းကြောင်းပေါ်သို့ညာချလန်းရောက်သွားပြီဒီပုဂ္ဂိုလ်သူကဆက်လျှောက်နေပါရောက်တော့မှာကိုဗျာနော်အဲဟိုကုသိုလ်ကြီးကဒီညာရဲ့အထောက်ပံ့ပဲနော်ဟိုကုသိုလ်တွေကဘာအထောက်ပံ့လဲဗျာအေးဘုရားများစွာတန်တရာခမ်းများလို့ကုသိုလ်မျိုးစုံပြုခဲ့ဘူးပါပြီဗျာနော်ကုသိုလ်အများကြီးပြုခဲ့ဘူးပါပြီသို့တော်ဒီညာရဲ့အထောက်ပံ့ပဲသီလကုသိုလ်လည်းမပြုခဲ့ဘူးလားဗျာအေးသီလကုသိုလ်လည်းများစွာပြုခဲ့ဘူးပါပြီနော်သို့တော်ဒီညာရဲ့အထောက်ပံ့ပဲသမထကုသိုလ်လည်းပြုခဲ့ဘူးပါပြီအာသမထကုသိုလ်မပြုခဲ့ဘူးလားအဲ့တမထကုသိုလ်ကလည်းဒီညာရဲ့အကူအညီပဲ။ဟောဒါနတိတာတမထဘောကမြောက်စွာတန်တရာပြုခဲ့ဘူးပါပြီ။နော်။သို့တော်တဲ့ဘာအထောက်ပံ့အကူအညီပဲရတာမဟုတ်လားဗျာ။အေးကဘာပြက်တိုင်းပြက်နေခမလို့ကျုပ်တို့ဗျာမပြင်းနေခဲ့တဲ့ပုံကိုယ်လေးကြီးပဲ။ဗျာမလူထွက်လေးကြီးပဲပြောလို့မရဘူးလားဗျာ။ဘာကဘာပြက်တိုင်းပြက်နေဗျာမဖြစ်ခဲ့တဲ့ပုံကိုယ်ကြီးပဲဗျာနော်။ဘာဖြစ်လို့ကဘာပြက်တော့မယ်ဆိုရင်ဒါလောကပါဠိနဲ့တရားလာပြီးတော့ကျင်းညာတယ်လေ။အနည်းတသိန်းတော့အစကျင်းရလဲကဘာပြက်တော့မယ်ဆိုတော့အဲ့ဒီအချိန်မှာလူတာတံငါကရပြီးတော့ဒ
dana tina tamatari atungro zani ya bro. Biama bi yau dwara le kabama pere bong yau dwara. Biama bong yau kere pokuri jibe. No, da dana tara tamatakala dinaya akunya tau pambe. No, tau neva yau jong tia suraga. Lani amyayi machine via no. Egayano ayang bakwe mego. Magin lanta lamba shidega no. Lani amyayi shidala. Demagin lanta lamba shidega no. Lani amyayi machine. Demagin lansuragala kana. Canada, canap your maga pip, shoot a yanga, me, the maggie when a game, gain a pugu, dale, mepugu, do you call lavia? Maggie, macame, mepugu, hong nine debu, hobamla. A canada, canap your maga pip, shoot a yanga, me, the maggie, gain a pugu, mepugu, the pugu, the eater, the pina, the nyayana pugu, the decana you, now wait to wear your jama, my pugu, that was you, omla. But you know, we are dating my pugu, nevula. เออเดี๋ยวว่าดิขันธ์เนี่ยผิดๆเป็ดน่ะขันธ์กูยิเว้ยสรว่าขันธ์เนี่ยเมรุอยู่บ่อมล่ะอยู่บ่ขันธ์เนี่ยเมรุแล้วไม่อยู่တော့ဘူးဗျเนาะနောက်ပြီးတော့ဒီအရှုကံလေးချုပ်သွားတိုင်းချုပ်သွားတိုင်းဘာနဲ့အသက်ရှင်နေတယ်လဲမက်ကင်နဲ့အသက်ရှင်နေလို့ပြောရမယ့်ဟုတ်လားအဲ့မက်ကင်နဲ့အသက်ရှင်နေတော့ပြတ်ထွက်သွားလို့อยู่บ่อมล่ะပြတ်ထွက်သွားလို့မอยู่တယ်မอยู่တော့ဘာတည်းဒီပြော ဒေတီနကွာအလယ်လမ်းနဲ့သွားတဲ့မက်ကင်ဖြစ်လို့အလယ်လမ်းမက်ကင်လို့ခေါ်သည်ဗာမက်ကင်လည်းဗျာအဲမစ္စမဘရိဗရာလမ်းစဉ်တို့လို့မခေါ်ဘူးလားအဲမစ္စမဘရိဗရာလမ်းစဉ်ပေါ့ဗျာဖြစ်လာတဲ့ယုံနာခန္ဓာမဟုတ်သမျှတို့သည်အပြတ်မှာလမ်းဆောင်ရတာပဲလို့အမြင်ရဲရင်အထောက်ရတာဒီမက်ကင်အကျင်းဗာကျင်တယ်ဗျာဖြစ်လာတဲ့ယုံနာခန္ဓာမန္တမြတ်တို့သည်အပြတ်မှာလမ်းဆောင်ရတာပဲလို့ ရဲရင်အမြင်ရအောင်အမြင်ရဲရင်အောင်အထောက်အထားသည်ဘာအကျင့်လဲမဂ်ကင်အကျင့်ဒါခမရတို့ကျတော့သောတာပန်ဖြစ်မှာအကျင့်သောတာပန်တရားနဲ့စတာမဟုတ်လားဗျာအဲသောတာပန်မဖြစ်ဘဲနဲ့သက္ကရာကံဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးသက္ကရာကံမဖြစ်ဘဲနဲ့အနာကံဖြစ်နိုင်ပါမလားအနာကံမဖြစ်ဘဲနဲ့ယဟန္တာဖြစ်နိုင်ပါမလားအဲဖရာလဲသောတာပန်နဲ့စတာပဲပစ္စကဗုဒ္ဓတရားလဲသောတာပန်နဲ့စတာပဲအနာကံကလ
ည်အပြတ်မှာလမ်းဆောင်ရတာပဲလို့အမြင်ရဲရင်လာအောင်ရဲရင်အမြင်ရအောင်ကျင့်ရတာဒီဘာအကျင့်လဲမကင်အကျင့်ဗျာနော်အဲ့ဒါခမဲကျိုးတော်တော်မှဖြစ်မှန်အကျင့်ဒါပေမဲ့ဒီပုပ္ပါကဘာကမဲ့ရှစ်ပြမကင်သည်တဲ့ဒိဋ္ဌိမန္တမကိုဟာလာပွားမှုနဲ့ပြုတ်နေပြီလို့မဆိုနိုင်ဘူးလားဗျာအေးဒိဋ္ဌိမန္တမကိုပွားမှုနဲ့ပြုတ်နေပြီနော်အဲပွားမှုနဲ့ပြုတ်နေပြီဆိုတော့ဒီပုဂ္ဂိုလ်ဒီညာသမားကိုဘာညာလို့ခေါ်မလဲမစ္စည်းမှာသောတာပန်ညာလို့ခေါ်တယ်နော်ဒီညာရတဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်ခေါ်မလဲမစ္စည်းမှာသောတာပန်အဲမစ္စည်းမှာသောတာပန်ဆိုဘာဖြစ်လဲဆိုတော့သူကယုံနာခန္ဓာမူနမြကိုဟာပွားမှုနဲ့ဒိဋ္ဌိပြုတ်နေပြီဒိဋ္ဌိပါဒံကြီးပွားစွာရှိပါအောင်မလားဒိဋ္ဌိအုပ်ချုပ်တဲ့ကံနေကြီးပွားလာရှိပါအောင်မလားအဲအဲ့ဒါမှရှိဆိုခင်ဗျားတို့ဘလို့အပယ်တွန်းချတော့ရောက်စရာရှိပါအောင်မလဲမရှိနိုင်တော့ဘူးဗျာနော်။ဘာညာရသွားလို့လဲ။အဲမစ္စမသောတာပန်ညာရသွားလို့ဗျာနော်။အဲ့တော့ခန္ဓာသဘောခန္ဓာပြောမှာကဖြစ်ပြရှုတဲ့ညာကမဖြစ်ပြကဘာသစ္စာ။ရှုတဲ့ညာကဘာသစ္စာ။ဒါဒိဋ္ဌိပါဒိဋ္ဌိအုပ်ချုပ်တဲ့ကံနဲ့ချုပ်သွားတာကဘာသစ္စာ။နောင်ခန္ဓာမလာတာကဘာသစ္စာ။និရောဓသစ္စာ။ဒါဝိပဿနာညာသစ္စာလေးပေါ့တခါတော့စိုက်စဲလို့ပြောလို့မရဘူးလား။အေးဝိပဿနာညာနေသစ္စာလေးပါးကိုတခါတည်းစိုက်စေတာအမှန်တန်ဖို့မကြည့်လားဗျာအေးအမှန်တန်ဖို့ကြည့်တယ်နော်အဲ့တော့ဥစဉ်တော်ကမှပြန်စဉ်းစားကြည့်ပါနော်ဥမာအာယုန်တက်ရင်နေထွက်မှမသေးကြဘူးလားအာယုန်တက်ရင်နေထွက်မှသေးကြတယ်ဥက္ကစီရထားတိန်စောပုရကိတဝခုဏန်တတ်တာဝိပဿနာပုရကိတဝမက္ကဓမ္မပဝုတ္တိဒီလိုမဟောထားအောင်လားဗျာအာယုန်တက်ရင်ဘာလုပ်မလဲအာယုန်တက်နေထွက်မယ်မသေးကြောက်လားဗျာနေမထွက်ပါနဲ့လို့ဘုရားတားတော့ရမလဲမရဘူးအာယုန်တက်နေထွက်မယ်ဆိုပြီးတကယ်တော့အဲ့ဒီဥပမာပဲเนาะခင်ဗျားတို့ခန္ဓာ၅ပါးဒီမှာဒီမက်က၅ပါးကိန့်နေပြီဆိုရင်ဟာလားသုလသောတာပန်နေမင်းကြီးပြူထွက်ပါစေတည်းလို့ဆုတောင်းစရာလိုသေးလားဘာလို့မလိုတာလဲဗျာမက်က၅ပါးကိန့်နေလို့เนาะဘာကိန့်နေလို့မက်က၅ပါးကိန့်နေလို့ဒါမက်ကသစ္စာဘာဝေတ္တပါဘုရားဟောတာတဲ့နော်မကသစ္စာကဘာဝေတ္တပတပည့်တော်ဘယ်နှချင်းအားထုတ်မှလဲဘုရားမမေးနဲ့တော့နော်မကသစ္စာဘာလဲ
ဘာဝေတဝါအကျင့်အရေးတွက်မရှိဟာလာသောတာပန်မဖြစ်မချင်းမဲ့မရမချင်းဘာလို့ရမလဲအားထုတ်ရမယ်အေးဆရာသမားတွေကတော့ခင်ဗျားတို့စုံပါပြီဗျာနော်ရိတ်သားတွေလည်းစုံခဲ့ပါပြီမစုံဘူးလားအေးဆရာသမားတွေကတော့ဒီမှာမဲ့ရဖို့ဆုတောင်းမဲ့ရဖို့အတွက်ဖြစ်ပျက်ဖို့နေဖို့အတွက်မဆုံးမဘူးလားဗျာအေးဖြစ်ပျက်မြင်ပြီဆိုရင်အာယုံတက်ပြီလေအာယုံတက်ရင်နေထွက်တော်မယ်သောတာပန်ဖြစ်တော်မယ်ခင်ဗျားတို့ခင်ဗျားတို့ကျုပ်တို့အခုဒီဘာလို့မဖြစ်တာလဲအေးခင်ဗျားတို့သောတာပန်မဖြစ်တာကဆရာသမားနဲ့ဆိုင်ပါမလားဆိုင်ပါဘူးဗျာအေးခင်ဗျားတို့ပြင်းလို့ဖြင်းလို့သောတာပန်ဖြစ်တာကဆရာသမားနဲ့မဆိုင်ဆိုင်ပါမလားဗျာအေးတော့ဆရာဘုရားကြီးကဆုံးမတာပေါ့ဖြင်းတာကကိစ္စမရှိဘူးလာခဲ့အမသိသိအောင်ပြောမယ်ပြင်းရင်တော့မတနိုင်ဘူးတဲ့ဆရာဘုရားကြီးကနော်ကဲမတို့ကျုပ်တို့ပြင်းလာခဲ့တဲ့ဘဝတရားမများဘူးလားအေးပြင်းလာတဲ့ဘဝမလို့နော်မပြင်းခွင့်နဲ့နေမယ်ဆိုရင်တော့အေးသံဃာဆရာဘုရားဆုံးမတာလေခင်ဗျားတို့ခန္ဓာကိုယ်ထဲမှာရန်သူကြီး3ယောက်ရှိတယ်တဲ့ဘယ်နှယောက်ရှိလဲအဲ့ရန်သူကြီး3ယောက်ခင်ဗျားတို့သတ်နိုင်မယ်ဆိုရင်ဒီဘဝမှာသောတာပန်သက္ကရာအနာဂတ်ဖြစ်နိုင်တယ်ရန်သူကြီး3ယောက်သိလားရန်ကြီး3ယောက်သတ်နိုင်မယ်ဆိုရင်သောတာပန်ဖြစ်တယ်နော်ခင်ဗျာဦးဇင်းပြောပြသတ်မလားအဲရန်သူကြီးကိုပြင်းလာရဲ့အိတ်ငိုက်လာရဲ့မအားလာရဲ့ဘယ်နှယောက်တော့ဗျာ3ယောက်အဲခင်ဗျာဘယ်မှာရှိသလဲခင်ဗျာသိသလားရန်သူကြီး3ယောက်ရှိတယ်ဆိုတာဟမ်အဲရန်သူကြီး3ယောက်သတ်နိုင်မယ်ဆိုရင်ဒီဘဝမှာသောတာပန်ဖြစ်တယ်ဗျာနော်ပြင်းလာရဲ့မအားရာရဲ့အိတ်ငိုက်ရာရဲ့အဲ့ဒီသုံးယောက်ကိုသတ်နိုင်မှဆိုရင်သောတာပန်ဖြစ်ပါတယ်ဗျာနော်အဲအဲ့တော့ဒီဝိပဿနာဉာဏ်ဒီမဉဏ်ဖွဉဏ်ရဖို့အရေးမှာတုံတန်ရဝိထရနဲ့တုံတန်ပညာနဲ့တုံတန်တတိနဲ့မရဘူးရနိုင်ပါမလားမြတ်စွာဘုရားလည်းဒီတရားကိုရစေချင်လိုက်တာနော်ထလင်းလုံးဘုရားမဟောဘူးလားအေးမြတ်စွာဘုရားကကိုတန်လည်းဟောတယ်ကြိုးစားဖို့ဆိုတော့ထလင်းလုံးမြတ်စွာဘုရားဟောတယ်အာရပထနိုင်ကပ္ပထာယုံစထဗုဒ္ဓသာသနေဒုနာထမိစုနောသေနနာရာဂရံဝကုံစရောမြတ်စွာဘုရားဟောတာနော်ထလေးလုံးအဲ့တော့အာရမထယခုလိုမြတ်စွာဘုရားသာသနေကြုံကြိုက်တဲ့အခါမှာယခုလိုမြတ်စွာဘုရားသာသနေကြုံကြိုက်တဲ့အခါမှာဝိပဿနာကိုကြိုးကြိုးဆဆအထုတ်နေကြစမ်းပါဒါမြတ်စွာဘုရားကိုယ်တော်မိတ်လာနော်မလွတ်ခိုင်းတယ်လေအဲယခုလိုတတိပဏဝိပဿနာကြုံကြိုက်တဲ့အခါမှာဒီဝိပဿနာတရားကိုကြိုးကြိုးဆဆအားထုတ်လိုက်ကြစမ်းပါအာရမထနိုင်ကမထဘဝအဆက်ဆက်ကပါလာတဲ့အပြင်းထတွေကိုဘဝအဆက်ဆက်ကပါလာတဲ့ဘာတွေတော့အေးခြေမုံတိုက်ဖြတ်လိုက်စမ်းပါတဲ့မြတ်စွာဘုရားကနော်မြတ်စွာဘုရားသိတယ်ခင်ဗျားတို့ကျုပ်တို့ပြင်းနေဆိုတာမသိဘူးလားအေးပြင်းလို့မရတာပဲအေးဘဝအဆက်ဆက်ကပါလာအပြင်းထတွေကိုခြေမုံတိုက်ဖြတ်လိုက်စမ်းပါအာရပရနိုင်ကပရယုံစထအယုကြည်ကြည်အေးခန်းခန်းဒီတရားမှာမရသေးဘူးဆိုငါမသိနိုင်ဘူးဆိုတော့ဇွဲမျိုးနဲ့အားထုတ်လိုက်ရစမ်းပါတဲ့ဘလို့မိုက်တာတော့ဗျာအမေအလှန်ကြီးကတိုးလိုက်တာအလှန်ကြီးကတိုးလိုက်ခင်ဗျားတို့စူးစမ်းခိုင်းတာဘုရားကနော်အဲအာရမထဟာလာယခုဘုရားတရားနဲ့ကြုံကြိုက်တဲ့အခါမှာဝိပဿနာအလုပ်ကိုကြိုးကြိုးဆဆအားထုတ်လိုက်ရစမ်းပါနိုင်ကမထဘဝဆက်ဆက်ကပါလာတဲ့အပြင်းထတွေကိုခြေမုံတိုက်ပြလိုက်စမ်းပါယုံစထအယုတ်ကြည်ကြည်အေးခန်းခန်းဒီတရားမရရင်ငါမသိနိုင်သေးဘူးဆိုတော့ဇွဲမျိုးနဲ့မလောက်ရမလားအားထုတ်လေရာဇမ်းပါအာရမတာနိုင်ကရယုံစရာဗုဒ္ဓသာသနေဒုနာထမိစုနောတင်နာနာရာဂရံဝကုံစရောဒုနာထတဲ့နော်ကျူထံအိမ်ဦးဆွေးကြီးကိုတဲ့နော်ဆင်ပြောင်ကြည့်သည်မုံမုံရဲ့နင်းချေဖြစ်စီပြီးတကယ်သူဘဝဆက်ဆက်ပါလာကိလေသာတွေကိုနေချေပစ္စည်းလိုက်စမ်းပါဝိပဿနာဉာဏ်နဲ့เนาะဝိပဿနာဉာဏ်နဲ့ဘာလို့ရမလဲအေးဘဝဆက်ဆက်ကပါလို့တဲ့ကိလေသာတွေကိုတဲ့ဆင်ပြောင်ကြည့်ပြီးတဲ့ကျူထံအိမ်ဦးဆွေးကြီးကိုမှုံမှုံညံ့ညံ့နေချေပစ္စည်းပြီးတကယ်ဆိုခင်ဗျားတို့လည်းအဲ့ဒီကိလေသာတွေကိုမဲ့ညာနဲ့ဘာလို့ရမလဲနေချေပစ္စည်းလိုက်စမ်းပါအာရမတာနိကပရယုံစရာဗုဒ္ဓသာသနေဒုနာထမိစုနောသေနာနာရဂရံဝကုံစရောဒါမြတ်စွာဘုရားအဆုံးမအမှန်နာကောင်းမကောင်းဘူးလားအဲခင်ဗျားတို့ပြင်းလာအဲ့ဒါသတိရပါဗျာအော်ဘုရားကငါတို့ဆုံးမထားတယ်နော်အဲ့ဒီခုနရန်သူဘယ်နှယောက်ရှိလဲ
မမိသေးလားဘုဒ္ဓတော်ပြင်းတာရဲ့မအားတာရဲ့အဲ့ငိုက်တာရဲ့အဲ့သုံးခုပယ်နိုင်ဒီဘဝရပါတယ်အဲ့နောက်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်ကင်မရာအခုရှုပ်နေတာကဘာထူထောင်တော့လို့ဗျာအဲသမာဓိ၃ပါးထူထောင်လာပဲနော်ဝင်တဲ့ထွက်တဲ့တမာတိတောင်ရသမာတိငြိမ်ပြီဆိုရင်ခန္ဓာထဲမှာဘာဖြစ်လဲညံဆိုင်ပြီပေါ့ဗျာဥမာခန္ဓာကတဏှာနာရင်နာအဲ့နာတဲ့နာညံဆိုင်တာမင်းဘယ်လိုနာတယ်လဲဘယ်ပုံစံနာတယ်လဲဘယ်သဘောနာတယ်လဲမင်းမပြောင်းမနေတာပြောင်းနေတာမင်းမပြတ်ပဲနေတာပြတ်နေတာတွေးပြီးမေးပြီတဲ့နော်ညံနဲ့ချင်းမပြတ်အောင်ညံဘေးမထွက်စင်းနဲ့အဲ့ခန္ဓာကိုညံဆိုင်တာအဲ့တွေးပြီးမေးပြီတဲ့ခါကျခန္ဓာကတမျိုးပဲပြတ်မလားအမျိုးမျိုးပြတ်မလားနည်းနည်းနာလိုက်လိုက်အများကြီးနားလိုက်လိုက်တော့မခံမြအောင်နားလိုက်လိုက်နည်းနည်းညော့သွားလိုက်တိုးလိုက်လိုက်ညော့သွားလိုက်တိုးလိုက်အမျိုးပြတ်မှာမပြတ်မှာလားဗျာအေးခုနနည်းနည်းမချုပ်ပြနဲ့မြန်မြန်နိုင်နေပါမလားဟောမြန်မြန်မချုပ်ပြနဲ့မခံမြတော့နားပါအောင်မလားအဲနောက်ပြီးတော့ညော့သွားပြန်ပြီဟောနောက်တိုးလာပြန်ပြီခန္ဓာမြဲသလားမမြဲပါလားဩအဲ့ဒါသမာဓိအောင်မင်းမမြဲပါလားပြည့်နေပါလားခန္ဓာသဘောကဒီလိုကိုမင်းမမြဲပါလားပြည့်နေခန္ဓာဘောကဒီလိုကိုစောက်ကြည့်နေမှာဗျာဘက်တွေအာမထုတ်တတ်စားရှိသေးတယ်လဲအာမထုတ်တတ်စားရှိသေးလားအေးခန္ဓာကဘာပြောတော့ညံမြစ်ချင်မပြအောင်စောက်ကြည့်တဲ့အလုပ်ဒီဝိပဿနာခင်ဗျားတို့ကျုပ်တို့ကကောင်းကောင်းအာထုတ်ရင်တော့ဘယ်ရမှာလို့ဗျာနော်မညောင်းနဲ့မကိုက်နဲ့မနာနဲ့ရမှာမလားအေးမကောင်းတဲ့ပြင်ရတဲ့ခန္ဓာဦးနဲ့ပြောပြီလေမကောင်းတဲ့ပြင်ရတဲ့ခန္ဓာမကောင်းတယ်ပဲ तू ပြမှာပေါ့ကောင်းတာ तू ပြပါမလားအေးကောင်းတာ तू မပြနိုင်ဘူးလေမကောင်းတဲ့ပြင်ရတာကိုသမုဒ္ဒသစ္စာကြောင့်ရတဲ့ခန္ဓာဒုက္ခသစ္စာခန္ဓာနုကရဒုက္ခသစ္စာခန္ဓာဆိုတော့ तू ဒုက္ခသစ္စာပဲပြမှာပေါ့ဒုက္ခသစ္စာ तू ပြပါမလားအေးအဲ့ဒါ तू ကကောင်းကောင်းအထုတ်ကျင်တော့မရနိုင်ဘူးကိလေသာထူလေးလေး तू မကောင်းတာပြလေးလေးပဲမကိလေသာထူလေးလေးမကောင်းတာပြလေးလေးပဲအဲ့ဒါကိုညံမျက်ချင်မပြအောင်စောက်ကြည့်ပေးပေါ့ဗျာနော်ရလာပြီအဲ့ရတဲ့နဲ့စိတ်ပြတော့ညောင်းလာပြန်ပြီနော်အေးရတာမချုပ်ဘဲညောင်းပါမလားအေးအဲ့ဒါမမဲပါလားပြည့်နေပါလားစောင့်ကြည့်ပါတော့ဟိုညောင်းတာလည်းနာလာပြန်ပြီဟိုညောင်းတာမချုပ်ပဲနာပါမလားဩမိမမဲပါလားပြည့်နေပါလားအေးညံကဘာလို့ရမလဲစောင့်ကြည့်ပြီသမတကဝိမေကသုံးသပ်ပြီနော်သမာဓိတိမက်ကခေါင်းညိတ်ပြီနော်သုံးသပ်ပြီကဘာမက်ကင်ခေါင်းညိတ်ပြီတာဘာမက်ကင်အေးအဲ့တော့ခန္ဓာသဘောခန္ဓာပြောမှာကကောင်းတာကိုပြောမှာမကောင်းတာပြောမှာလားเออตัวยาลาเปลี่ยนพี่เนาะยาดากาไซบงปัดมาတော့အပြက်ပဲနာတာကไซบงปัดมาကအပြက်ဒီလိုပဲလာမှာမဟုတ်လားဗျာเอညောင်းတာကไซบงปัดมาကအပြက်ยาดากาไซบงปัดมาကအပြက်ဒီခန္ဓာကြီးကตัวအပြက်ခန္ဓာကြီးပဲเนาะဘာခန္ဓာကြီးလဲเอခန္ဓာကိုယ်တော်ကြီးဘာတွေသွလောင်ထားသလဲအပြက်လေတော့ तू ထွက်ပြတာကြိုက်တော့ထွက်ပြပါ तू ထွက်လေသမားဘာတွေထွက်ပြမှာလဲအပြည့်ပဲအဲ့ဒါညံချင်းမျက်ချင်းမပြအောင်စောက်ကြည့်ပြီနော်ရလိုက်ရပြီရတာကဆိုင်မှုပြတ်မှာကအပြည့်နာတာကဆိုင်မှုပြတ်မှာကအပြည့်အပြည့်ပရမအပြည့်ဆိုတာပရမပဲနော်အေးသင်္ခတပရမဘာပရမလဲဗျာအေးပြည့်နေတာကသင်္ခတပရမနော်အဲ့သင်္ခတပရမနေပေတာခမရကျိုးမလွန်မြောက်နိုင်ရင်အသင်္ခတပရမရောက်နိုင်ပါမလားမရောက်နိုင်ဘူးဗျာနော်နိစ္စနေပေတာကမလွန်မြောက်နိုင်ဘူးဆိုရင်အနိစ္စနယ်ပယ်တဲ့ကရောက်နိုင်အနိစ္စနယ်ပယ်တော့ရောက်နိုင်ပါမလားအနိစ္စနယ်ပယ်တဲ့ကမလွန်မြောက်နိုင်အနိစ္စနယ်ပယ်ကိုမရောက်နိုင်ဘူးကနော်သင်္ကတပရမနယ်ပယ်တဲ့ကမလွန်မြောက်နိုင်ဘူးဆိုရင်အသင်္ကတပရမဆိုတဲ့နိဗ္ဗာန်ကိုမရောက်နိုင်ဘူးအဲခမရလို့ကြွတော့အခုသင်္ကတအနိစ္စကိုရှုတဲ့ပုံကိုယ်လေးဆိုတော့မြင်အောင်ကြည့်ရမလားမကြည့်ရမလားအဲဖြစ်ပြမြင်အောင်ကြည့်ယထာဘူရညာဖြစ်ပြမြင်အောင်ကြည့်တော့ဘာညာလဲဖြစ်ပြမုံအောင်ကြည့်နိုင်ပင်တာညံဒီလိုမလာဘူးလားဗျာအဲနိုင်ပင်တာညံအဲ့တော့ဒီညံကရင့်လာပြီဆိုရင်ဟာဒီခန္ဓာကိုယ်ကြီးကြည်တိုင်းကြည်တိုင်းမှာဖြစ်ပြပဲပြတ်နေတာပဲတရက်ကြည့်လဲဖြစ်ပြပဲအနေရကြည့်လဲဖြစ်ပြပဲတလလုံးကြည့်လဲဖြစ်ပြပဲဆိုတော့ဒီညံကြီးကယုံမုံညှင်းဝင်လာမညှင်းဝင်မလားအဲဘာဖြစ်တော့ဖြစ်ပြကအမင်းတန်လာတဲ့အမင်းတန်ထွားလာတဲ့အမင်းစိတ်လာတဲ့ခါကျတော့ဒီခန္ဓာကြီးကိုဒီညံသမားလူရင်ပါအောင်မလားမလို့ရင်တော့ဘူးကဖြစ်ပြက်လေကတော့မုန်းလာပြီအဲ့တော့တော့မင်းတက်တဲ့ဒုက္ခသစ္စာပဲမင်းဒုက္ခပဲဒုက္ခသစ္စာတက်တဲ့ပဲဆိုပြီးတော့ဒီညာသမားကဆုံးဖြတ်လဲချလိုက်ပါရောဟောဒီခန္ဓာရဟာလာမင်းမငါ့ကိုမကြည့်ချင်ပဲကွာငါလည်းမနေတော့ပါဘူးဆိုတော့မဆိုတော့လဲ
ဆိုပြီးတကယ်သူတဲ့ညာအောင်မှာဖြတ်ကနေဘာပြောက်သွားတယ်လဲအဲဖြစ်ဖြစ်ပြောက်သွားပြီးတော့မဂ္ဂင်၈ပါးမပြည့်ဘူးလားအဲအာယုံဘက်ကအရှင်းနှိပ်ပံအာရမဏိကဘက်ကသောတာပတ္တိမဲ့ညာဖုံညာပစ္စဝခရညာမရောက်လာဗျာဒါသောတာပန်ဖြစ်သွားပြီပေါ့နော်အဲပထမဖြစ်ဖြစ်ဖြစ်မြင်တော့မဂ္ဂင်၅ပါးနဲ့ပဲရှိသေးတယ်လေနော်မဂ္ဂင်၅ပါးနဲ့ပဲဖြစ်ဖြစ်ကိုမုံလာတော့လဲ မကင်၅ပါးနဲ့ပဲဖြစ်ဖြစ်ကိုမုံလာတော့လဲမကင်၅ပါးပဲအော်ဒီဖြစ်ဖြစ်ကမင်းသက်သက်ဒုက္ခမှာပဲဒုက္ခသက်သက်ပဲဆိုပြီးတော့ဒီညာကလည်းဆုံးဖြတ်ချက်ချလိုက်ရောဖြတ်ကနေခန္ဓာကညာအောင်မှာချုပ်ပြီးတော့မဖြစ်မပြည့်တဲ့နိဗ္ဗာန်မရောက်လာဘူးလားဗျာအဲအာယုံဘက်ကအရှင်းနိဗ္ဗာန်အာရမဏိကဘက်ကသောတာပတ္တိမဉ္ဇဉ်ဖုံညာပစ္စဝခရညာဒီရောက်အောင်ကြိုးစားမလားမကြိုးစားမလားဗျာအဲ
ာသတိပေးတယ်လို့ပေါ့နော်။ဘာလို့ရမလဲ။အာရမထနိုင်ကပထယုံစထဗုဒ္ဓသာသနေဒုနာထမိဆုနောတင်နာနာရံကာရံဝါကုံစလော။ကိုကဒီခန္ဓာကိုနှက်ချင်မပြအောင်အမြဲဘာလို့ရမလဲ။အကဲခပေးပေါ့ဗျာ။ညာကတဖြည်းဖြည်းရှင်းလားမလားမရှင်းလားမလား။ညာရှင်းလာတာကာကျန်၈ပါးပြည့်သွားပြီဆိုရင်သောတာပန်ဖြစ်သွားပြီပေါ့ဗျာ။အဲ့ဒီခါကျရင်စတူပါဟိစဝိပါမုတ်တော်အပယ်၄ပါးနဲ့ဒီကန်းရှင်ကန်းပြတ်သွားပြီဒီပုပ်ကိုသည်တဲ့အပယ်လေးပါးနဲ့ဘယ်သောအခါမှဒိဋ္ဌိနဲ့ဝိစီကိစ္စနဲ့အပယ်လေးပါးနေတဲ့ဘယ်သောအခါမှကြော့တမန်တပြန်ပြန်ဖြစ်ကိုထုံးစံမရှိတော့ဘူးเนาะသမုတ်စေတာပယ်လိုက်ပြီဒိဋ္ဌိနဲ့ဝိစီကိစ္စเนาะအပိပြပယ်လိုက်ပြီစစ်စားပြီးဌာနနဲ့အဘဘကာတုံမဖြစ်ကောင်းတဲ့6ဌာနမှဖြစ်တော့ဘူးเนาะအကျိုးရဲ့အကောင်းရဲ့အဆောင်ရဲ့အာအရဲ့အနုရဲ့အရွှဲရဲ့မဖြစ်တော့ဘူးတော့เนาะဖြစ်လျာဘဝမှာရုပ်ရည်ကလည်းချောချောမမောလာလာပပပစ္စည်းဥစ္စာလည်းပြပြဆုံဆုံကောင်းကောင်းလုံးလုံးရွှေမျိုးတွေကလည်းရွှေကြီးမျိုးကြီးနော်ဘာသာတရားတွေလည်းကန်းကန်းဆိုင်ဆိုင်နော်ဘာဖြစ်လဲဂတိမြဲသွားပြီကိုဗျာနော် तू ကအကောင်းကျိုးတွေမှန်အကျိုးပေးတော့မှာလေ तू ကနော်မကောင်းကျိုးတွေမှန်သွား तू အကျိုးပေးတော့မယ် तू ကနောက်ခုနှစ်ဘဝပဲနေရတော့မှာကိုနောက်ခုနှစ်ဘဝပဲနေရတော့မှာ तू ပြုရတဲ့ကုသိုလ်ကံမှန်သွေးအကျိုးပေးတော့မယ်အမရအာရှိစာမကောင်းဘူးလားဗျာအာရှိစာကောင်းတယ်ဗျာအဲ့တော့အာရှိစာကောင်းမယ်ဦးဇင်းတကမှာအိမ်ပြန်တဲ့ခါကျရင်မမေ့ပါနဲ့เนาะမမေ့ပါနဲ့နာနဲ့အရာထားတစ်ချိန်ညအရာရင်တစ်ချိန်ကြိုးစားမလားမကြိုးစားပါဗျာအေးအိမ်ရောက်တော့ဒီရိတ်တာတော့အာမထုတ်နိုင်ဘူးပေါ့ဗျာเนาะအာထုတ်နိုင်တော့ကြိုးစားတော့လောက်ကြပေါ့เนาะတော့ရိတ်တာလည်းနလတစ်ချိန်လာဝင်ပေါ့ဗျာเนาะအဲ့တော့ကိုကပုံမှန်လုပ်မယ်ဆိုအာစင်ကန်မြောက်ကိုလုပ်မယ်ဆိုရင်မရနိုင်ဘူးလားဗျာရနိုင်တယ်အားရမို့ဒီပရင်ဆရာတော်ကဆုံးမတော့ဗောရိုးရိုးနေမြင့်မြင့်ချမ်းမှန်မှန်လောက်ကုတ်ကုတ်နေသူတော်ကောင်းတို့ရဲ့ချက်တည်းစားသည်များမစင်ထားသည်များမသေးခင်လူသည်များကုသောအပင်ဤလူပေါင်းတရားတန်ဝေဆောင်လို့မိသုံးရောင်းအမြိုင်ချင်းကပဒုက္ခကိုဆုတ်ခွာတိမ့်လို့ရဲ့သိမ့်စို့ဇာလံခင်ဗျားတို့ဒုက္ခဇာလံနဲ့သိမ့်တော့เนาะရိုးရိုးနေဆိုတာကအေးလူဆိုတဲ့လူတင်လာဗောဗျာတင်လာရှင်တင်လာရှင်တင်လာရဆရာယဟန်တီလာညင့်မြင့်ကြံခန္ဓာကိုညံဆိုင်ပြီးကြံပေါ့ဒီပြာမကြံပါနဲ့เนาะရိုးရိုးနေညင့်မြင့်ကြံမာမန်လုတ်ကုတ်ကုတ်နေမာမန်လုတ်ပါဝိပဿနာလုတ်ကိုเนาะမာမန်လုတ်ကုတ်ကုတ်နေသူတော်ကောင်းတို့ရဲ့စက်တည်းစားသည်များမစင်ခင်ဗျားတို့ဘယ်တော့ပဲကောင်းကောင်းစားစားပါဟိုတယ်ကောင်းတက်စားဘာဖြစ်သွားမလဲစားသည်များမစင်ထားသည်များမသေးခင်ထမ်းမှာပစ္စည်းဥစ္စာဆိုတာလည်းခင်ဗျားတို့မသိခင်မဲ့အသုံးဝင်တာနော်။ဘာမှန်တက်စရာလူသေးလဲဗျာ။အေးမမတက်ပါနဲ့။စားတယ်မစင်ထားတယ်မသိခင်လူတည်းမြကုသိုလ်အပင်ဤလူပေါင်းတရားသွေတရားတန်ဝေဆောင်လို့မိသုံးရောင်းအမြိုင်ငိမ့်ကပဒုက္ခကိုဆုတ်ခွာတိမ့်လို့ရဲ့မိသုံးရောင်းဆိုတာဘာလဲဗျာ။မိသုံးရောင်းဆိုတာဘာတုံး။လောဘမိဒေါသမိမောဟမိကိလေသာ7ပါး7ပါး1500ကိလေသာအားလုံးပေါင်းစုနိုင်မယ်ဆိုရင်လောဘဒေါသမောဟအဲအဲ့ဒီမိ3ယောက်ကိုလည်းငြိမ်းအောင်လုပ်ရမှာပါဗျာမိ3ယောက်အမြိုင်ငြိမ်းကပါဒုက္ခကိုဆုတ်ခွာတိမ့်လို့ရင်သိမ့်စို့ဇာလံအဲဇာလံသိမ့်မို့ဆိုတာဝိပဿနာမှာအာမထုံသိမ့်ပါမလားမသိမ့်နိုင်ဘူးဗျာနော်အဲဝိပဿနာကိုအာထုံမှာသိမ့်နိုင်မယ်အဲ့ဒါဖះအဆုံးမှာသာသနာကြီးနဲ့ကြုံကြိုက်နေရတဲ့အခါကောင်းဗုဒ္ဓဘာသာမျိုးစင်မျိုးစီဖြစ်ရတာလဲဘဝကောင်း
Abai liba na ti gan shi ngan piang lu u na ti lu ya wing pa ta na a tu wa la kwen gong. Ba na chen song ne bia khamya lu. Akha gong ma a kwen gong ne ya ne ya de tu di bi bi. Akha gong ma bwa gong ne ya ne ya de tu di bi bi. A kwen gong wu le le lu ma khan ya se mu ye. A ne song a bia nan ne a ya ta de jain. Nya a ya wen de jain a chay ma ma ta a se ni gan miao di tan ong. Mimi gong mimi abai liba se ya de ti. Ma mei mi lo ma bom sa la ti di ya le kan ta yu. Gozi gozi chen chan chogu pwa mea ato nan jia wa zi gong da di.